အားလုံးပဲမင်္ဂလာပါခင်ဗျာယခုတစ်ခေါက်ဖတ်ပြချင်တဲ့ဝတ္ထုလေးရတော့ဆရာကြီးမင်းသိန်းခရေးသားထားတဲ့စာပလင်းနှဲမောင်နဲ့မိုးမခမမိမချောဆိုတဲ့စုံထောက်ဝတ္ထုဇာတ်လမ်းလေးကိုဖတ်ပြပေးချင်ပါတယ်ခင်ဗျာစာပလင်းနှဲမောင်နဲ့မိုးမခမမိမချောတနေ့တစ်နေ့ကျွန်ုပ်ဒီကျွန်တော်ဤမိတ်ဆွေကြီးစာပလင်းနှဲမောင်နေထိုင်ရာ295ဘိုးလိမ့်လန်းနေအိမ်သို့သွားရောက်ခဲ့လေကျွန်ုပ်ရောက်ရှိချိန်၌စာပလင်းနှဲမောင်ဒီစာအုပ်တော့ကိုဖတ်ရှုနေသည်ကိုတွေ့ရှိရလေကျွန်ုပ်ရောက်လာသည်ကိုတွေ့လျင်၎င်းသည်စာအုပ်ကိုပိတ်၍စပွဲပေါ်သို့ပြစ်တင်လိုက်ရင်အတော်ပဲအိုင်ပြီးအခောက်ခင်ကျွတ်ကျွတ်လေးနဲ့ထမင်းမစားရတာကြပြီပြုဒီမနက်စာကိုတော့ခွေးနီဆိုင်ဖက်ကိုခြေဦးလှည့်ကြအောင်စို့ဟုပြောလိုက်ချိန်၌ပင်ရထားလုံးလေးစီးပွင့်လာပြီလေမိန်ကလေးတူးဆင်းလာလေမိန်ကလေးသည်ကိုလုံးကိုထဲကြော့ရှင်၏အသာတန်ငယ်ညိုတော်လေမျက်လုံးမျက်ခုံကောင်းခြင်းနှာတံပေါ်ခြင်းစသောရည်ချင်းတို့ကြောင့်မိမချောတူဤစည်ရင်း၌ဝင်လေတော့ဤထိုမိန်းကလေးသည်မဲညိုတစိ့ဘရုံမအင်းကြီးနှင့်အပြာရဲ့ရောက်ဘရုံကိတ်အလုံးကြီးကိုဆင်းမြန်းထား၏ဖနှက်မှမူမျက်နှဖြူမအများစီသောတဲကြိုသေး၍ဖနှောက်စည်းပါသောကြိုးတိုင်းဖနှက်ဖြစ်၏ဝင်ခွေပြုပါရှင်ဟုခွင့်တောင်းပြီးလင်ကျွန်ုပ်တို့ရှိရာသို့ရောက်ရှိလာလေ၏အနည်းသို့ရောက်ရင်၎င်းထမအကောင်းစားရေမွေးရနံ့ကိုရရှိလေတော့၏ထို့နောက်မိန်းကလေးသည်ရဲသင်းစွာပင်ကလထိုင်လွတ်သလုံးပေါ်တွင်ဝင်၍ထိုင်လေ၏ထို့နောက်စာပလင်းနှင်းမောင်နှင့်တွေ့ချင်လို့ပါရှင်ဟုပြောလိုက်လေ၏ထို့ကစာပလင်းနှင်းမောင်ကမျက်လုံးကိုလှန်၍ကြည့်လိုက်ရာထို့မိန်းမချောလေးကကျွန်ုပ်အာမသိမသာအကဲခတ်ပြီးနောက်ကျမအတွက်အင်မတန်ရေးကြီးတဲ့ကိစ္စတစ်ခုအတွက်အကူအညီတောင်းဖို့လာခဲ့တာပါပဲရှင်ကိုနှမောင်နဲ့နှစ်ယောက်ချင်းစကားပြောခွင့်ရချင်ပါတယ်ဟုပြောလိုက်ရာစာပလင်းနှမောင်ကဒီမာမတ်ဟုတင်းဟုစကားဆလဲလင်ဆလိုက်ချင်းမိမချော်လီကကျမနာမည်မက်ခင်ညိုပါအများကတော့အညိုးလို့ပဲခေါ်ကြပါတယ်အသားကလည်းညိုတာကိုရှင်ဟုပြောကသူ၏ညီညာလှပသောသွားကလေးများပေါ်အောင်ဖြက်ခနဲပြုံးလိုက်ရာကျွန်ုပ်၏မျက်စိထဲ၌ဝေကနေဖြစ်သွားသည်ဟုထင်လိုက်မိလေကောင်းပါပြီမက်ခင်ညိုကျွန်ုပ်ဘက်သို့မင်းငေါ်ပြရင်ဟော်ဒီဆရာကြီးကကျုပ်နဲ့အင်မတန်ရင်းနှီးတဲ့မိတ်ဆွေကြီးဆိုလည်းဟုတ်ပါရဲ့အကူကြီးဆိုလည်းဟုတ်ပါရဲ့ကျုပ်ရဲ့အထက်ရာရှိဆိုရင်လည်းဟုတ်တာပါပဲကျုပ်လုပ်တဲ့လုံးဆိုရင်သူ့ကိုအသိပေးပြီးမှလှုပ်လို့ရှိပါတယ်နှုတ်လုံတဲ့နေရာမှာလည်းနှစ်ယောက်မရှိဘူးဗျသူ့ရဲ့ပါးစပ်ဟာအာမခံတော်ကြီးလိုပဲလုံခြုံတယ်အဲ့ဒါကြောင့်မတ်ခင်ညိုပြောချင်တဲ့စကားကိုပွင့်ပွင့်လင်းလင်းသာပြောပါသုံးယောက်ပြောနေပေမဲ့ကျုပ်နဲ့ခင်ဗျားနှစ်ယောက်တည်းပြောနေတယ်လို့ပဲယူဆပါဟုတ်စာပလင်းနှင်းမောင်ကပြောလိုက်ရတွင်မတ်ခင်ညိုကကိုနှင်းမောင်ကဒီလောက်တောင်ထောက်ခံနေတော့လေရုံပါပြီးရှင်ဟုပြော၍ကျွန်ုပ်ဘက်သို့တောင်းမန်တော့ကြည့်ဖြင့်ကြည့်လိုက်လေထိုအခါစာပလင်းနှင်းမောင်သည်၎င်း၏ကုတ်အင်းကြီးအိတ်တွင်မှရေခဲတောင်တစ်စိတ် secret ကိုထုတ်ကဘူးပေါ်တွင်တစ်ချက်နှစ်ချက်စောင့်လိုက်ပြီးနောက်နှကန်းဖျား၌သေးကမိကိုထောက်ခနဲချစ်၍ညှိရင်းမတ်ခင်ညို၏မျက်နှာကိုလှမ်း၍ကြည့်လိုက်လေ၎င်း၏အကြည့်မှာကဲမတ်ချောပါရဏတိချက်မနေနဲ့ဟူသောအတိတ်ပဲမျိုးပါရှိလေ၏ဒီလိုပါရှင်ကျမကမူမခကတော်တူစစ်စစ်ပါပဲကျမရဲ့မိဘများဆိုရင်တန်ငါလုပ်ငန်းကိုပဲလုပ်ကြရပါတယ်ဆင်းရဲသူဆင်းရဲသားတွေပါပဲကျမရှင်းနှစ်တမိရွယ်မှာကျမတို့ရွာကကရင်မာကြီးတယောက်ကိုအကြောင်းပြုပြီးခရိယံသာသနာပြုဆရာမတယောက်ရဲ့မွေးစားခြင်းကိုခံရပါတယ်အဲ့ဒါကြောင့်ခေပညာလဲအာရီတန်းထိတင်ခဲ့ဖူးပါတယ်အချက်အပြုတ်အချုပ်လို့စာထုပန်းထုစတဲ့မိမတို့တတ်အပ်တဲ့အထာသရတွေကိုလည်းကျမရဲ့မွေးစားမိခင်ဆရာမကြီးကြောင့်တတ်ခဲ့ရပါတယ်ပေါ့ရှင်အဲ့ဒီထဲမှာအင်္ဂလိပ်တခြင်းမြန်မာတခြင်းတွေကိုစံတရားနဲ့ကြာကြာနာနာတီးတတ်ဆိုတတ်တဲ့အသက်လေးပါပါတယ်ရှင်အဲ့ဒီရည်ချင်းတွေကြောင့်မိုးမခကတာမန်တော်တို့ကလေးဘွားကနေပြီးပြီးခဲ့တဲ့နှစ်နှစ်လောက်မှပဲမိုးကုတ်ကကြောက်တဲ့ခရော်ကြီးရဲ့ဘွားကိုရောက်ရှိခဲ့ရပါတယ်ကျမမိဘတွေကိုလည်းကောင်းကောင်းမွန်မွန်ထားနိုင်ခဲ့ပါတယ်သူတို့ကိုမိုးကုတ်မှာခေါ်ထားပေမဲ့သူတို့ခင်ဗျာမှာဇာတိကိုခုံမင်လုံးလို့မိုးကုတ်မှာလိုက်ပြီးမနေနိုင်ကြရှာဘူးအဲ့ဒါကြောင့်မိုးမခမှာပဲအိမ်တလုံးဆောက်ပေးလိုက်တယ်အိမ်တလုံးဆိုပေမဲ့တော်ယုံတန်ယုံအိမ်မျိုးမဟုတ်ပါဘူးအိမ်ကြီးရခိုင်ပါရှင်ပြီးတော့လှစင်လေကြာကြာနာနာထောက်ပတ်နိုင်ပါတယ်အခုခါမှာဆိုရင်ကျမရဲ့ဖခင်ကြီးဟာတန်ငါလုပ်ငန်းလည်းမလုပ်ရတော့ဘူးဖုန်ကြီးချောင်းနဲ့ဥပုပ်စရက်မှာငင်းငင်းချမ်းချမ်းဥပုပ်တီလာသတင်းဆောက်တည်နေနိုင်ပါပြီတခုတော့ရှိတယ်ကျမရဲ့ကျေးဇူးရှင်သာသနာပြုဆရာမကြီးကတော့ကွယ်လွန်သွားပြီမို့ကျမအနေနဲ့ကျေးဇူးဆက်ခွင့်မရခဲ့ပါဘူးကျမအဖို့ကတော့တာမန်တန်ကားတဲ့သူရဲ့တမီးမိုးမခသူလေးဖြစ်ကနေမိုးကုံမြုပ်ကလူသိများနဲ့ကြောက်တဲ့ကြီးရဲ့ဇနီးဖြစ်ကိုရရှိသွားပြီမို့
sing, shui, mui, chow dam ramyane, season osa sura, pure sam shiro bau. Mainly to yet the bawa, kajwa jwa pure yamesu in pie. Big and ne, pure shimwema, chama wu tara bramyarigo, payin kangaro, lady cock ringo dine, tae jabi, neji kayabare. Tabi me, edilo a gowny tema ma, a hombong tega, a my little kuha, chama myasi tego, a my sali pine, big and laga wiyo keda mo. Chamama, kolo kulu pini bari. Who, makinu gapio lili? Momaka do me macholi, makinu is a lama. Say when Zaza gondonia do, yaushi la vipi. Tojon Janodi, sablin him ango lanu gilaya. Sablin him audi, secret thaule, clatai nomigo miga, apio ne vipi. Sabi bioba o makinu, who, chenoga we tau lili. Eraga bale sudo, kole donga chamane lunga boa. ချစ်ကျိုးတွေခဲ့တဲ့မောင်လူကလေးဆိုတဲ့လူကကျမနဲ့သူရေဆက်တစ်ခုမှတွဲပြီးရိုက်ထားတဲ့ဓာတ်ပုံကိုစာတိုက်ကနေမှတ်ပုံတင်လုပ်ပြီးကျမစီကိုပို့လိုက်တယ်ရှင်အဲ့ဒီတုန်းကသူနဲ့ကျမတွဲပြီးရိုက်ထားတဲ့ဓာတ်ပုံတွေဖြစ်ရေဆက်မှကျမတယောက်တည်းရိုက်ထားတဲ့ပုံတွေလည်းရှိသေးတယ်ရှင်ချစ်သူနဲ့တွေ့ရတော့ပျော်မြူးရှင်ပြနေတော့ရိုက်ထားတဲ့ပုံတွေဆိုတော့ပုံတွေကအသက်ဝင်ပြီး
ပြီးဧကမ်းမှချိုက်တော့တာပဲရှင်။ကျမယောက်ျားဟာအဲ့ဒီပုံတွေကိုကြည့်ပြီးသူ့နှကန်းကိုတွန့်ပြီးမတိမတားလေးပြုံးလိုက်တာကိုကျမရုပ်ခင်းမြင်လိုက်ဘူးတဲ့။အဲ့ဒီတော့ကျမကလည်းဘာပြုံးတာလဲကိုကိုလို့မေးတော့သူကဒီပုံတွေကိုရုတ်တရက်ကြည့်မယ်ဆိုရင်တော့လူတယောက်ထဲမှတ်တက်ရနေတာပဲတွေးရမှာပဲအညိုဒါပေမဲ့တကယ်ကတော့ဒီနားမှာအညိုအပြင်အခြားတယောက်ရှိနေတယ်အဲ့ဒါကဘာတူလဲဆိုတော့ဓာတ်ပုံရိုက်ပေးတဲ့လူပဲဘာပဲပြောပြောမင်းရဲ့အဲ့ဒီဓာတ်ပုံရိုက်ပေးတဲ့သူရဲ့အဲ့ဒီရေဆက်ကိုနှစ်ယောက်တူရောက်ခဲ့တယ်ဆိုတာတော့ငြင်းလို့မရဘူးအဲ့ဒီတော့ဓာတ်ပုံရိုက်ပေးတဲ့သူဟာဓာတ်ပုံဆရာတယောက်ဖြစ်နိုင်တယ်လို့မင်းရဲ့ချစ်သူလည်းဖြစ်နိုင်တယ်ဒီပုံတွေကိုမင်းမြင့်မြတ်နုံနုံချိတ်ထားတာကအဲ့ဒီလူကိုမင်းအနေနဲ့မင်းမပြစ်နိုင်သေးဘူးလို့အတိတ်ပဲရနေတယ်လို့ပြောတော့တာပဲရှင်။အဲ့ဒီတော့ကျမကကိုကိုကလည်းအတော့ကိုအတွေးခေါင်တာပဲ။ကျောင်းသူကျောင်းသားတွေပြောဝဲစားထွက်ရင်ပါလာတဲ့တပ်ပုံဆရာကရိုက်ပေးတာပါ။ကျမမှရည်စားဆိုလို့မိုးရင်တော်ရှူစရာမရှိပါဘူးလို့ပြောလိုက်တယ်။အဲ့ဒီအခါမှာကျမယောက်ျားကကောင်းပြီလေ။အဲ့ဒီရှူစရာမရှိတဲ့တရဝမျိုးနဲ့ပတ်သက်ပြီးဇလန်းတစ်ခုခုပေါ်ပေါက်လာရင်တော့မင်းကိုအကျင့်ဆိုင်တာမကောင်းတဲ့မိမတယောက်ဖြစ်နေကွာပြစ်ရလိမ့်မယ်။အဲ့ဒါကိုမင်းကြက်ကြက်မှတ်ထားပါ။ဒါပဲအညိုလို့ပြောတော့တာပဲ။အဲ့ဒီလိုပြောပြီးဘာမှမကြပါဘူးရှင်။မောင်လူကလေးစီကနေစားတဆောင်ရောက်လာလေ။အဲ့ဒီစားကြီးကိုဖွင့်ပြီးဖောက်ပြီးကြည့်လိုက်တော့မောင်လူလေးနဲ့ကျမရေဆက်မှာဖက်ပြီးရိုက်ထားတဲ့ဓာတ်ပုံတစ်ပုံထွက်လာတယ်။ဓာတ်ပုံရဲ့နောက်မှာစိမ့်ငါသူကြီးမက်ခင်ညိုချစ်ပါတယ်လို့တစ်ဆာထားခဲ့တာတွေတထေးကြော်ကြီးဖြစ်လို့မှုသွားပြီလားဆိုပြီးရေးထားတဲ့မောင်လူလေးရဲ့လက်ရင်းနဲ့ရေးထားတဲ့စာကိုတွေ့ရတယ်။အဲ့ဒီဓာတ်ပုံကိုကြည့်နေတော့ကျမယောက်ျားယောက်လာတာနဲ့ကျမလည်းဓာတ်ပုံကိုစာရိုက်တဲ့ကြပြားကရပြန်ထည့်လိုက်တယ်။ပြီးတော့စာရိုက်ကိုအမှုမဲ့မှန်းမဲ့တဘောနဲ့စပွဲအပေါ်ပဲအသာတင်ထားလိုက်တယ်။ကျမယောက်ျားကကျမကိုဘယ်ကစာလဲလို့လှမ်းပြီးမိတယ်။ကျမကမိုးမခကအမေတို့ရေးလိုက်တဲ့စာပါလို့ခက်လွယ်လွယ်ပဲပြန်ဖြေလိုက်တယ်။ကျမယောက်ျားလည်းကျမပြောတဲ့စကားကိုယုံသွားပုံရတယ်။ဘာမှထပ်ပြီးမပြောတော့ဘူး။ဒါပေမဲ့ကျမယောက်ျားနောက်မှာသူတစ်ပည့်ယာကုတ်ဆိုတဲ့ကလားတယောက်ကပ်ပြီးပါလာတယ်။အဲ့ဒီယာကုတ်ကတော့ကျမတို့လင်မယားစကားပြောနေတုန်းမယောင်မလဲနဲ့ဇပွဲနာကတ်သွားပြီးစိုက်ထဲကဓာတ်ပုံကိုဆွဲထုတ်ကြည့်လိုက်တယ်။အဲ့ဒီလိုလဲကြည့်ပြီးရောဓာတ်ပုံကိုသူ့အိတ်ထဲဆွဲထည့်လိုက်တော့တာပါပဲ။စာအိတ်ကိုတော့စပွဲပေါ်မှာပြန်ချထားခဲ့တယ်။သူကတော့ကျမမမြင်ဘူးဆိုပြီးလုပ်နေတာ။ကျမကမြင်နေတယ်။ကျမယောက်ျားကတော့သူ့ကိုကြောပေးထားတာမို့လုံးဝမမြင်ဘူး။ပြီးတော့ကျမယောက်ျားကစကားပြောပြီးလို့အခန်းထဲကလည်းထွက်သွားရောသူလည်းလိုက်ပြီးထွက်သွားတယ်။ကျမယောက်ျားရှိမှအဲ့ဒီတပ်ပုံကိုသူ့စီကကျမကဘယ်လိုလုပ်ပြီးပြန်တောင်းရမှာလဲရှင်။ကျမဇလန်းကတော့ဒါပါပဲရှင်ဟုစကားရက်လိုက်တဲ့ခါ၌ကျွန်ုပ်ကစာပလင်းနှင်းမောင်ကိုနှိုးမိဟုကြည့်လိုက်ရာစာပလင်နှင်းမောင်ကမျက်စိကိုမှိတ်လည်နေဒီမာမတ်ခင်ညိုအဲ့ဒီကိစ္စကိုဖောက်ထွင်းဝိစာစိတ်မျက်ခုံးတုံးနဲ့တိုင်ပင်ပြီးအလုတ်လုတ်ကြည့်ပြီးပြီမဟုတ်လားစိတ်မျက်ခုံးတုံးလက်မြောက်မှကျုပ်စီရောက်လာတယ်ထင်တယ်ဟုပြောလိုက်လေမှန်တာပေါ့ရှင်ဒါကြောင့်လဲစာပလင်နှင်းမောင်စာပလင်နှင်းမောင်လို့နာမည်ကြီးပေတာကိုစိတ်မျက်ခုံးတုံးကိုကျမငွေ3000ပေးပြီးအဲ့ဒီကိစ္စကိုဂျိုးပန်းခိုင်းတယ်သူတို့လည်းအသက်နိုင်ဆုံးဂျိုးပန်းကြတာပါပဲဒါပေမဲ့မအောင်မြင်ဘူးရှင်သူတို့ကပဲရှင်းစီကိုသွားဖို့ညွှန်လိုက်တာပါ
သူတို့ပြောတဲ့စကားတိုင်းပြောမယ်နော်ရှင်စိတ်မဆိုးရအောင်ဟိုမက်ခင်ညိုကပြောလေထိုအခါစာပလင်းနှင်းမောင်ကစူစမ်းမအောင်စိတ်မျက်ခုံးကကျုပ်ကိုပဲလို့ချီးမွမ်းလိုက်လေဒီကောင်းတဲ့ကျုပ်ကြောင့်အကောင်းတစ်ခုမှပြောမှာမဟုတ်ဘူးဟုပြောလိုက်ရာမက်ခင်ညိုကစိတ်မျက်ခုံးပြောတာကဒီလိုရှင်ကျုပ်တို့တော့ဒီကိစ္စကိုလက်မြောက်ပြီကျုပ်တို့ထက်တခိုးညံ့ဖို့ရှိတဲ့စာပလင်းနှင်းမောင်စီကိုသွားပြရတဲ့ဟုပြောလိုက်လေစိတ်မျက်ခုံးပြောတာမှန်ပါတယ်မက်ခင်ညိုတခိုးကိုဖမ်းတဲ့ခါမှာငါသာတခိုးဖြစ်ရင်ဘယ်လိုလုပ်မလဲလို့တခိုးလိုစဉ်းစားရပါတယ်တခိုးညံကိုအသုံးပြုရပါတယ်လူသက်သမားကိုဖမ်းဖို့စဉ်းစားတဲ့ခါမှာလဲဒီလိုပါပဲငါသာလူသက်သမားဖြစ်ရင်ဘယ်လိုလုပ်မလဲဆိုပြီးလူသက်သမားနေရာကနေစဉ်းစားရပါတယ်ဟုစာပလင်းနှင်းမောင်ကပြန်၍ပြောလိုက်လေဘယ်လိုပဲလုပ်လို့ပါရှင်ကျမကတော့အဲ့ဒီပစ္စည်းကိုပြန်လို့ချင်တာပါပဲပြီးတော့ကျမကကျေးဇူးတည်သက်ပါတယ်ရှင်ဟုမက်ခင်ညိုကပြောလိုက်လေထိုကစာပလင်းနှင်းမောင်ကယာကုတ်ကရန်ကုန်မှာနေတယ်မဟုတ်လားအဲ့ဒီတော့ယာကုတ်ကိုမိုးကုတ်လာအောင်ခမားယောက်ျားကိုပြည့်ရဲ့ဆင်ပြီးခေါ်ခိုင်းလိုက်မယ်ယာကုတ်ကမိုးကုတ်ကိုလာနေတုန်းမှာသူ့အိမ်ကိုစိတ်မြတ်ခုံးတို့ကိုဝင်ပြီးရှာခိုင်းမယ်ပြီးတော့ယာကုတ်မိုးကုတ်မှာနေတုန်းယာကုတ်စီမှာခမားလိုချင်တဲ့တပ်ပုံရှိမရှိဆိုတာကိုခမားကိုယ်တိုင်ရှာကြည့်ရလိမ့်မယ်ဟုပြောလိုက်ရာမက်ခင်ညိုကဟုတ်ပါတယ်ရှင်ရာကုတ်မိုးကုတ်ကိုလာတော့စိတ်မြတ်ခုံးတို့လူစုကရာကုတ်အိမ်ကိုဖောက်ထွင်းဝင်ပြီးစိတ်ကြိုက်ရှာကြပါတယ်။ကျမကလည်းမိုးကုတ်ကျမတို့အိမ်ကိုရာကုတ်ရောက်နေတုန်းမှစိတ်ကြိုက်ရှာတော့တာပဲ။ရာကုတ်ရေချိုးခန်းဝင်တော့အပြင်ကနေရေချိုးခန်းတကားကိုဂလန့်ထိုးပိတ်လိုက်ပြီးသူ့တစ်သားတွေသူ့ဝက်စားတွေအားလုံးမှွေနှောက်ပြီးစိတ်ကြိုက်ရှာလိုက်တာပဲ။ရှာလို့ဂျင်းနှင်းမှသူ့ကိုရေချိုးခန်းတကားကိုဖွင့်ပေးလိုက်တာပဲ။ဒါပေမဲ့ရာကုတ်ကဘာမှမပြောရှာဘူး။မခင်ညိုကတည်ပြီးအကြည်စားတန်တာကိုလို့မခိုးမခန့်ပြောတာတော့ရှိတာပေါ့ရှင်။ကျမဟာရာကုတ်စီရောက်နေတဲ့တပ်ပုံကိုမရလို့မဖြစ်ဘူးရှင်။ဒီတပ်ပုံနဲ့ကျမကိုငွေညှစ်နိုင်တယ်။ပြီးတော့ကျမယောက်ျားကိုပေးလိုက်တာနဲ့ကျမဟာတထေးကတော်ဘွားကနေချက်ချင်းစုတေစိတ်ချသွားနိုင်တယ်။ကျမမိဘတွေလည်းကောင်းကောင်းမွန်မွန်နေရကနေဒုက္ခရောက်သွားနိုင်တယ်။အဲ့ဒါကြောင့်ရာကုတ်စီကိုရောက်နေတဲ့ကျမနဲ့မောင်လူလေးတွဲပြီးရိုက်ထားတဲ့တပ်ပုံဟာကျမရဲ့အသက်ဆိုလည်းမမားပါဘူး။အဲ့ဒါကြောင့်တစိတ်လေးစူးစမ်းပြပါရှင်ထို့အခါစာပလင်းနှင်းမောင်ကကျုပ်ကိုတပတ်လောက်စဉ်းစားခွင့်ပေးပါအောင်ဟုပြောလိုက်လေထို့အခါမက်ခင်ညိုကကျေးဇူးတင်ပါတယ်ရှင်ဟုပြောဆိုကစာပလင်းနှင်းမောင်ရောကျွန်ုပ်ကနှုတ်ဆက်၍ပြန်သွားလေတော့ဤမက်ခင်ညိုပြန်သွားတော့ခါ၌ကျွန်ုပ်ကဘယ်လိုလဲအိုက်စီဟုမေးလိုက်ရာစူးစမ်းပြရမှာပေါ့ဗျာအချင်းစာရိတ္တပျက်စီးခြင်းမရှိတဲ့ကျုပ်တို့မြန်မာမျိုးတမီးလေးတူငယ်စင်ကရည်စားထားဖို့တာနဲ့ပဲဒုက္ခရောက်ရတော့မလားဒါကိုတော့ကျုပ်တို့ကဲတင်ရမှာပေါ့ဟုပြန်၍ပြောလေကဲတင်တာကဟုတ်ပါပြီဗျာတပတ်အတွင်းရာကုတ်စီကတပ်ပုံကျုပ်တို့လက်ထဲရောက်ဖို့လွယ်ပါမလားဟုကျွန်ုပ်ကမေးလိုက်လေမက်ခင်ညိုကတပတ်ထိစောင့်မှာမဟုတ်ဘူးဗျာမနှက်ဖြန်လောက်ကိုပဲကျုပ်တို့စီတစ်ခေါက်လာလဲဦးမယ်ထင်နေဒီကိစ္စတွေသူ့ခင်ဗျာစားမဝင်အိမ်မပြောဖြစ်နေရှာတယ်မဟုတ်လားဟုစာပလင်းနှင်းမောင်ကပြန်၍ပြောလိုက်လေထိုနောက်တွင်ကစာပလင်းနှင်းမောင်နှင့်ကျွန်ုပ်တို့သည်အခောက်ကင်းအလွန်နမဲကြီးသောခွေးနီဆိုင်တို့သွားကထမင်းစားတောက်ပြီးနောက်လူချင်းခွဲလိုက်ကြလေ။နောက်တစ်နေ့တွင်ရေပန်နေ့ကအချိန်၌ကျွန်ုပ်သည်စာပလင်းနှင်းမောင်နေထိုင်ရာ295ဘိုးလိန်လမ်းစီသို့ရောက်ရှိခဲ့ပြန်လေ။ကျွန်ုပ်ရောက်ရှိပြီးများမကြာမီ၌ပင်မက်ခင်ညိုသည်ရက်ထလုံးနှင့်ရောက်လာလေတော့၏။ရောက်လင်ရောက်ချင်းမက်ခင်ညိုကကိုနှင်းမောင်ရဲ့တစိုက်လေးခက်မြန်မြန်ရအောင်ကြိုးစားပေးပါရှင်။ကျမကျေးဇူးတည်သက်ပါတယ်ဟုပြောရာစာပလင်းနှင်းမောင်က၎င်း၏ကုန်းကြီးအိတ်တွင်မှတပ်ပုံတစ်ပုံကိုထုတ်၍မက်ခင်ညိုသည်ထိုတပ်ပုံကိုမြင်လင်မြင်ချင်းတပ်ပုံ၏နောက်ကျိုးကိုလှန်၍ကြည့်လိုက်လေ၏ထို့နောက်နောက်ကျိုးမှစာကိုဖတ်လိုက်ပြီးစာပလင်းနှင်းမောင်ဟာကျေးဇူးတင်လိုက်တာကိုနှင်းမောင်ရဲ့ဟုဆိုကစပွဲပေါ်တွင်တင်ထားသောကျွန်ုပ်၏မိချစ်ကိုကောက်၍ယူပြီးထောက်ခနဲမိချစ်ကထိုတပ်ပုံအားအပီးအပိုင်မိရှုပစ်လိုက်လေတော့၏ထို့နောက်၎င်း၏လက်ကန်အိတ်တွင်မှချက်စာအုပ်ကိုထုတ်၍ချက်လက်မှတ်ပေါ်တွင်ငွေ 16,000 ကျပ်ကိုရေး၍လက်မှတ်ရေးထိုးကာစာပလင်းနှင်းမောင်၏လက်သို့ထည့်ပြီးလျှင်၎င်းကမူကျမ်းပြင်ပေါ်သို့ကျုံကျုံရုံရုံဆင်း၍ထိုင်ကာဥချကြတော့လီတော်၏မက်ခင်ညိုသည်ပေါ့ပါမြူးထူးစွာပြန်သွားလီတော်၏မက်ခင်ညိုပြန်သွားတော့ကကျွန်ုပ်ကစာပလင်းနှင်းမောင်ဟာအိုင်စီမနေ့ကကိုကြီးလာတောင်းတဲ့ကိစ္စဒီကနေ့ပဲဖြစ်အောင်လုပ်ပေးနိုင်တာကိုတော့ချီးကျူးစရာပဲဗျာဟုပြောလိုက်လေ၏အမှန်ကဒီတပ်ပုံဟာမနေ့ကလေးကကျုပ်လက်ထဲကိုရောက်နေပြီ။အိုင်ပြီးပြန်သွားပြီးတနားရီအတွင်းမှာရောက်နေတာပဲ။ဟုစာပလင်းနှင်းမောင်ကပြောလိုက်လေ။မြန်လာကြည်လားဗျာ။ဘယ်လိုရတာလဲ။ဟုကျွန်ုပ်ကမေးလိုက်လေ။ဒီလိုအိုင်ပြီး
မနေ့ကမက်ခင်ညိုကိုမြင်လိုက်ကလေးကကျုပ်ဖြစ်အတော့ကိုသနာသွားတယ်။အဲ့ဒါကြောင့်မက်ခင်ညိုအမြန်ဆုံးစိတ်ချမ်းသာအောင်လုပ်ပေးဖို့ကြုတ်ဆုံးဖြစ်လိုက်တယ်။အဲ့ဒါလို့ဆုံးဖြတ်ပြီးတာနဲ့ရာဂုတ်စီကိုကြုတ်မလိုက်တော့ဘူး။မက်ခင်ညိုနဲ့ရေးစားဖြစ်ဘူးတဲ့ဆိုတော့မောင်လူလေးစီကိုကြုတ်ကလိုက်တော့တယ်။မောင်လူကလေးကိုစုံစမ်းဖို့ကလည်းဘာများခက်လို့လဲဗျာ။မက်ခင်ညိုတို့အာရီတန်တက်ခဲ့တဲ့နှစ်သုံးကကျောင်းသူကျောင်းသားတွေကိုစုံစမ်းလိုက်တော့ရာဇဝဲဝင်မစ္စတာဖော့စတာသမီးနဲ့မက်ခင်ညိုနဲ့တတန်းနေဗျမစ္စတာဖော့စတာရဲ့သမီးဂျင်နီကိုမေးကြည့်တော့မောင်လီလေးအကြောင်းကောင်းကောင်းသိတာပေါ့ဗျာဒီကောင်ကလည်းအရင်ထက်တန်းအောင်ပြီးမှနက်ကြော်လုပ်နေတယ်ဆိုပဲအဲ့ဒီတော့ကျုပ်ဒီကောင်နဲ့သွားပြီးတွေ့တယ်တခုထူးဆန်းတာကမက်ခင်ညိုနဲ့သမီးရီစာဖြစ်စဉ်ကဒီကောင်ယောက်ျားစိတ်ဗျာခုတော့သူကမိမစိတ်ပေါက်နေပြီအဲ့ဒါကျုပ်သူနဲ့သွားတွေ့ပြီးတော့မင်းစီမှာအဲ့ဒီတပ်ပုံတပုံရှိအောင်မပြောတော့မောင်လူကလေးကဝင်ကနေအဲ့ဒါနဲ့ကျုပ်ကသူ့ကိုတပ်ပေါ်နောက်မှာစာရေးခိုင်းတယ်ပြီးတော့မောင်လူကလေးကိုမက်ခင်ညိုကိုမနှောက်ရှက်ဘူးနှောက်ရှက်ရင်လေမက်ခင်ညိုဘက်မှာစာပလင်းနှင်းမောင်ရှိနေတယ်ဘာညာနဲ့ခြောက်လန့်ပြီးယူခဲ့တာပဲဗျမက်ခင်ညိုကိုပေးလိုက်တဲ့တပ်ပေါ်ဟာရာကုတ်စီကတပ်ပေါ်မဟုတ်ဘူးမောင်လူလေးစီကပုံဗျမက်ခင်ညိုမြန်မြန်စိတ်ချမ်းသာအောင်ပေးလိုက်တာဟုစာပလင်းနှင်းမောင်ကပြောလိုက်လေထို့အခါကျွန်ုပ်ကရာဂုတ်စီကတပ်ပုံကိုဘဲနဲ့လှုပ်ပြီးကြောက်အောင်လှုပ်မှာတော့ဟုမေးလိုက်ရာစာပလင်းနှင်းမောင်ကကျုပ်ရာဂုတ်ကိုကျုပ်နဲ့လာတွေ့ဖို့ခေါ်ထားတယ်။ဟောပြောတော့ဆိုတော့ဟိုမှာလာတာကရာဂုတ်ပဲပြောဟုပြောလိုက်တဲ့ဖြင့်ကျွန်ုပ်လည်းကြည့်လိုက်ရာဥယောဘဝတ်စုံကိုအကြအနဝတ်ထားတော့ဂင်တိုတိုကလားတယောက်ကိုတွေ့ရလေသည်။ထို့သူဒီစာပလင်းနှင်းမောင်ဟာကောင်းတော့နနက်ခင်းပါဟုနှုတ်ဆက်ကမှတ်ခင်ညိုထိုင်သွားတော့ခုံတွင်ထိုင်လိုက်လေ။ထို့အခါစာပလင်းနှင်းမောင်ကရာကုတ်ဤမျက်စိနှလုံးအကြားနှာခေါင်းရင်းစီတို့စိုက်ကြည့်ပြီလေဒီမှာရာကုတ်မကိုလန်းကဘာဘူးစင်ကားတိုက်မှာတနေ့ကမဲစိန်ဝယ်သွားတယ်အဲ့ဒီတုန်းကစိန်ဖိုးအတွက်ခြေထွားတဲ့ငွေဆက်ကူတွေထဲမှာငွေဆက်ကူအတုတွေရောပြီးပါနေတယ်အဲ့ဒီငွေဆက်ကူအတုခိုင်းကိုငါတို့စုံစမ်းနေတာကြပြီအဲ့ဒီတော့မင်းထောင်ထဲမှာငါနဲ့သွားနေပြီးအလောက်ကျန်လို့မလားမင်းကိုင်းကြီးအိတ်ထဲမှာပါလာတဲ့မက်ခင်ညွန်းနဲ့မောင်လူလေးရိုက်ထားတဲ့တပ်ပုံကိုငါကိုပေးမလားခုပြောလိုက်ရတွင်ရာကုတ်ဒီ၎င်းကိုအင်းကြီးအိမ်တွင်မှမက်ခင်ညိုတို့၏ဓာတ်ပုံကိုထုတ်၍ပြီလေ။ထိုအခါစာပလင်းနှင်းမောင်ဒီဓာတ်ပုံကိုမိချစ်ချစ်၍ရှို့ပြီးနောက်မင်းသွားနိုင်ပြီ။မြန်မာပြည်မှာမင်းတို့လိုတိုင်းတစ်ပါးသားတွေနေခွင့်ရှိပါတယ်။ဒါပေမဲ့ကောင်းမွန်စွာနေထိုင်ဖို့တော့မင်းတို့မှဝတ္တရားရှိတယ်။ဒါပဲငါပြောချင်တယ်။သွားတော်ဟုပြောလိုက်ရ။ရာကုတ်ဒီဖင်ကိုတန်ချွနဲ့ထိုးလိုက်သည်လားဆက်ကနေထား၍တုတ်ချေတင်သွားလေတော်၏။ထိုအခါကျွန်ုပ်ကဒီမှာကိုနေမောင်တကယ်ပဲစိန်ဖိုးချေတဲ့ငွေတွေထဲမှာငွေဆက်ကူအတုတွေပါနေလို့လားဟုမေးလေရာစာပလင်းနှင်းမောင်ကမပါပါဘူးအိုင်ပြီဒါပေမဲ့တခါကဒီကောင်ငွေဆက်ကူဂိုင်းတစ်ခုနဲ့တွဲပြီးလှုပ်လှုပ်ဖူးတယ်ဗျအဲ့ဒီတုန်းကကျန်တဲ့လူတွေအားလုံးထောင်ကျသွားတယ်ဒီကောင်တကောင်ပဲလှုပ်ကြနေခဲ့တာဘာပဲဖြစ်ဖြစ်ပါရာကုတ်ဟာလူပါတဲ့ပဲကျုပ်လိုလူနဲ့ပြဿနာဖြစ်ရင်သူ့အတွက်နဲ့နာဖို့ရှိတယ်ဆိုတာတဘောပေါက်ပြီးသားပဲဟုပြောလိုက်လိနေစမ်းပါအောင်ကိုနှင်းမောင်ရဲ့ရာကုတ်ကအခုလိုဓာတ်ပုံကိုအေးအေးဆေးဆေးထုတ်ပေးသွားလို့ကိုမပေးဘူးဆိုရင်ဘဲနဲ့လုံးမလုံးဟုကျွန်ုပ်ကမေးလိုက်ရာစာပလင်းနှင်းမောင်ကစပွဲအောက်တွင်အသင်ချထားသော၆လုံးပြုတ်ကိုထုတ်ရပြလိမ့်ဒါနဲ့ချိန်ပြီးနှိုက်ယူရမှာပဲဟုစာပလင်းနှင်းမောင်ကပြောလိုက်လိမ့်ဒါကတော့ခမည်းညက်တာပဲဟုကျွန်ုပ်ကပြောလိုက်ရာစာပလင်းနှင်းမောင်ကတဘောကျ၍ခွတ်ထိုးခွတ်လန်ရည်လိမ့်ထို့တို့ရည်ပြီးနောက်ညက်တဲ့လူကိုညက်တဲ့နည်းနဲ့ပဲအနံယူရမယ့်အိမ်ပြီဒီလိုလူညက်တွေအတွက်ကျုပ်ရဲ့အုံနောက်ကိုအသုံးမပြုနိုင်ဘူးကဲပါအိမ်ပြီသွားကြရအောင်ဟုစာပလင်းနှင်းမောင်ကပြောလိုက်လေဘယ်ကိုလဲဟုကျွန်ုပ်ကမေးလိုက်ရာစာပလင်းနှင်းမောင်ကမိုးမခသူမိမချော်လေးပေးသွားတဲ့ငွေ16,000ကိုအမျိုးသမီးစောက်ရှောက်ရဲ့အသင်းကိုသွားလူရအောင်လေဟုပြန်၍ပြောလေခမည်းအကုန်လုံးလှူပစ်လိုက်မှာလားခမရအတွက်နည်းနည်းပပလေးတောင်ချက်မထားတော့ဘူးလားဟုကျွန်ုပ်ကမေးလေရာစာပလင်းနှင်းမောင်ကငွေပုံငွေရှံရှိတိုင်းကောင်းတာမဟုတ်ဘူးအိုက်ပြီတခါတလေငွေကလူကိုဒုက္ခပေးတတ်သေးတယ်ဗျကျုပ်ဖြစ်လှဆင်သုံးဖို့ဆွဲဖို့လေးရရင်ရှောင်ရဲနိုင်ပါတယ်ဗျဟုပြောလိုက်လေထို့နောက်တွင်ကမိုးမခသူမိမချောလေးလူငွေများကိုလှူဒန်းပေးရန်အတွက်နှစ်ယောက်သားမော်တော်ကားဖြင့်ထွက်ခဲ့ကြလီသောတည်းဟုတ်ကဲ့ပါခင်ဗျာဒီညလေးမှာပဲဆရာကြီးမင်းတင်ခရေးသားထားတယ်စာပလင်းနှင်းမောင်နဲ့မိုးမခမမဲမချောဆိုတဲ့စုံထောက်ဝိတုဇလံလေးပြီးဆုံးလို့သွားပါပြီခင်ဗျာ။နားဆင်ပေးသူအားလုံးကိုကျေးဇူးများကြီးတင်ပါတယ်ခင်ဗျာ။